MarthaLeverly.com. ဒီမွေးဥစားနေနဲ့ဒီနေ့ဒီရက်ပေါ့ချာရောက်တဲ့22နှစ်မြောက်မွေးနေ့ရနေပြီးတော့နောက်နေ့ပေါင်း120တိုင်စေချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည်စုံပြီးကောင်းသောလူရင်စံနာတွေအားလုံးတော်တော်ဝါးပြည်စုံနိုင်ပါစေ။မွေးနေ့လေးဆောင်ကအခုလိုမျိုးပေါ့နော်မွေးနေ့မှာလူတွေအများကြီးလောက်ကြပါပေါ့နော်ဒါပေမဲ့အခုလိုမျိုးတဏှာနဲ့ပတ်သက်ပြီးကိုယ်တိုင်
పూజా అలా దరణావు ఊరి ఇనినే ఒసే ఖాజల అయాం గౌయి పో కామలే దా టోడన్ దులే బలు ఫిట్టే అయామోలులే ఊరి సోరా లులాయ అపియో బాబానే కౌసం జాలే కులుమియో దరణానే పత్తే వీరో కులుమియో మెదిలా షి ఓయ ఖాజల అయాం గౌయి బాలే తుసా మసే ఫిట్ చిన బోనో కూడే దిరుమియో మలు నై దేవులే మసేనే చూసా బా ఓకే బా ముని ఓ లులాయ యారో မျိုးမျိုးဖုံဖုံနဲ့အားလုံးဖြတ်သန်းကြပါရစေ။ဒါပေမဲ့အခုမိုးရွာဒီနေ့ဖြတ်သန်းတဲ့ဒီသူ့ရဲ့ဝင်နေ့ပုံရိပ်လေးကတော့ဒါအားလုံးရဲ့စိတ်ထဲမှာကြည်နူးစရာလေးလေးတစ်နေ့ဖြစ်မှာပါ။အဲ့တော့လည်းအားလုံးကလည်းမိုးရွာချစ်တဲ့ပြည်သက်တဲ့အားလုံးကလည်းကုသိုလ်တွေရကြမှာပါ။အားလုံးကလည်းကျေးဇူးတွေတင်နေကြပါပါ။တကယ်လို့အမှတ်ရစရာကောင်းတဲ့ရွှင်ပွဲဝင်နေ့ရက်လေးတစ်ရက်ဖြစ်မှာပါ။ဒီပါဗီဒီယိုရိုက်နေတယ်ခဏလေးပါလွတ်လားလွတ်လားလွတ်တယ်လွတလေးဝင်နေပေါ့နော်အဲဝင်နေမှာတိလာရှင်ဝင်ဖြစ်တာအတိကညီမဟိုအမေကိုကျေးဇူးဆက်ချင်တာပါဟိုဆရာလေးမိရလဲဝင့်စေချင်တယ်အဲကြောင့်အတိကဝင်ဖြစ်တာနောက်ပြီးတော့ဆရာလေးကလည်းတကယ်ဝင့်ချင်တဲ့စိတ်ပေါ်လာလို့တကယ်ဝင်ဖြစ်တာပါဟိုပြီးတော့ဆရာလေးမိရလဲတခါမှမဝင့်ဘူးလေမဝင့်ဘူးကတိတော့အမေကိုလည်းဝင့်စေချင်တယ်နောက်ဒီထက်အသက်ကြီးသွားလို့ရှင်ဝင့်ဖို့ကခရင်သွားပြီလေအဲကြောင့်အမေကိုလည်းရအောင်ဆရာလေးကဟိုကုတို့ချဒါနာပြုတာပေါ့เนาะအမေကိုလည်းဝတ်ပါဆိုပြီးတော့ဝတ်ခိုင်းတာပါအမေလည်းဝတ်ဖြစ်သွားတယ်ရှင်နှမရန်ဟိုပီတိဖြစ်ပါတယ်အခါလိုက်မွေးနေ့ထပို့ပြီးတော့အသေးပဲရှိရလို့လည်းချက်ပါတယ်ပြီးတော့အခုလို့ကုတို့ကောင်းမှုကိုနှစ်တိုင်းလည်းပြုလုပ်ပါတယ်နှစ်တိုင်းလည်းကိုတက်နိုင်တဲ့အလှူလေးပေါ့เนาะလှူဖြစ်တယ်ဌာနရေတီတီကိုလည်းဟိုမွေးချင်းနဲ့လှူဖြစ်တယ်ဒါပေမဲ့ဒီနှစ်ကြတော့ကိုကိုရိုင်းဟိုအားထုတ်ရတဲ့ဟိုသာသနာပေါင်မှာအခုလိုမျိုးတင်လာရှင်ဝေးရတဲ့အတွက်ပို့ပြီးတော့ကုသိုလ်ကောင်းမှုရမယ်လို့လည်းထင်ပါတယ်။ရန်ဟိုဝမ်းသာပါတယ်။ဒီနေ့မွေးနေ့မှာပြုသမျှကုသိုလ်ကောင်းမှုအားလုံးအမှုဒါနအားလုံးမိုးရွယ်ပိတ်သက်ကြီးလည်းရရှိပါစေလို့ဆရာလေးပိတ်သက်လည်းရရှိပါစေလို့နောက်ပြီးတော့ဒီ9လပိုင်း17ရက်နေ့မှာဆရာလေးနဲ့မွေးနေ့တူရဲ့မွေးနေ့ရှင်များအားလုံးလည်းဟိုဆရာလေးနဲ့ထပ်တူထမရအကုသိုလ်ကောင်းမှုရပါစေလို့ဆုတောင်းပေးပါတယ်။